American rap ဆိုတော့ Jay-Z နဲ့ R&B ဆိုတော့ Beyoncé တို့ဟာသူတို့ရဲ့နှစ်နှစ်အပြည့်သမီးလေး Blue Ivy နဲ့အတူမြန်မာနိုင်ငံမှာအလေဘက်ရောက်နေပါတယ်။မနေ့ကကိုပိုင်ချက်လေရင်နဲ့ထိုင်းနိုင်ငံကတဆင့်ရန်ကုန်လေဆိပ်မှာခီးတက်တော့ပြီးတော့ပကံမြို့ကိုအလေဘက်ခီးစဉ်ရောက်ရှိနေရဲလို့သတင်းရရှိပါတယ်။သူတို့မိသားစုဟာ Christmas နေ့မတိုင်ခင်ကတည်းကထိုင်းနိုင်ငံဖူးခက်ကမ်းခြေကိုအားလည်အပန်းဖြေခီးရောက်ရှိနေရဖြစ်ပြီးအရှာဘက်မှာဇန်နဝါရီလ4ရက်နေ့ထိရှိနေနိုင်မယ်လို့ယူဆတဲ့အကြောင်း Bangkok Post သတင်းမှာဖော်ပြထားပါတယ်ခင်ဗျာ။